ကျမတို့ရှန်ကုန်မီယာကနေတင်ဆက်ပေးမယ့်သတင်းကတော့ရေစီကန်လက်စီကန်အသိပညာပေးဟောပြောပွဲကျမရဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးလှမ်းမြို့နယ်မှာရေစီကန်လက်စီကန်အသိပညာပေးဟောပြောပွဲအားလှမ်းမြို့နယ်ပြည်သားရေးနေပြည်သူဆက်ဆံရေးဦးစီးဌာနလူထုအခြေပြုဗဟိုဌာနကွန်မြူနတီစင်တာခန်းမမှာဇန်နဝါရီလ29ရက်နေ့စနေနိုင်ကကျမကြောင့်သိရပါတယ်။ဟောပြောပွဲတွင်MGA မောင်းတင်နန်းကျောင်းမှတင်နန
Lassigan at the Pinabi Hope your way Miago, the Lali, that's a no pit below Doma Pizan Tania Shivare. Did the ring or joy on a bit put up a preparation?